မင်္ဂလာပါရှင်ရွေးကောက်ပွဲကျင်းပခဲ့တဲ့နိုဝင်ဘာလရဲ့နောက်ဆုံးပတ်အတွက်ဒေသတချို့ကစီးပွားရေးဈေးကွက်အခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်မန္တလေးကဈေးကွက်စီးပွားရေးအများစုမှာကထင်ရသည့်ဖြစ်တာကြောင့်အယောင်းဝယ်တွေအေးနေပါတယ်။ကုန်စည်ဈေးကွက်အများစုကလက်လီကိုပဲအားထားနေရတဲ့ကာလပဲလို့ကုန်တဲ့တချို့ကဆိုပါတယ်။ရွေးကောက်ပွဲပြီးချိန်မှာကုန်စိမ်းတချို့ဈေးမြင့်မားမှုတွေရှိလာသလိုအိမ်မြေရောင်းဝယ်မှုနဲ့နေဆက်ကုန်သွယ်မှုအယောင်းဝယ်ကတော့ဈေးကွက်လှုပ်ရှားမှုရှိလာတာဖြစ်ပါတယ်။မန္တလေးကစီးပွားရေးဈေးကွက်တချို့ရဲ့အခြေအနေတွေကိုလည်းကြည့်ရအောင်ပါ။ကျွန်တော်ရောက်နေတဲ့နေရာကတော့ပွဲစားကုန်သက်ဆက်ပတ်များမဟာကတိနော်အတင်းမန္တလေးကုန်စည်တိုင်းဖြစ်ပါတယ်။အခုဆိုရင်ပြည်သက်တွေ့မြင်တဲ့အတိုင်းပေါ့နော်ကုန်တွေတွေကကထိန်ရာတီဖြစ်နေတဲ့အတွက်ခရီးတချို့သွားတာတွေလည်းရှိလို့အယောင်းဝယ်ဟာမရှိသလောက်ဖြစ်နေအောင်အေးနေပါတယ်။ဒါပေမဲ့လည်းပဲတရုတ် export အခြေအနေနဲ့ကုန်နေဆက်ကုန်သက်မှုအခြေအနေမှာအယောင်းဝယ်အခြေအနေဘယ်လိုရှိနေလဲဆိုတာကိုတော့ကုန်တွေတဦးနဲ့ဓာတ်ရိုက်တွေ့ဆုံမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မင်္ဂလာပါအင်္ဂလိပ်။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ရှင်။ဟုတ်အခုပေါ့နော်ဒီတပတ်တွေဖြစ်သွားတယ်ဟုတ်ပဲလည်းရောင်းဝယ်ခြင်းတွေကပြပါမယ်တပတ်အတွင်းရောင်းဝယ်ကကထိန်ရာသီဖြစ်တဲ့အတွက်ကုန်စည်တိုင်းမှာတော့လူအနည်းငယ်ပါပါတယ်ဖျားမှုတွေသွားကြတယ်အလူတန်းတွေသွားကြတယ်ကျွန်တော်တို့ဒီကုန်စည်တိုင်းမှာတပတ်အတွင်းကတော့ပဲတိစိန်ရောင်းဝယ်တွတ်တွတ်လက်လက်ဖြစ်တယ်နှမ်းအနက်တွတ်တွတ်လက်လက်ဖြစ်တယ်တရုတ်လိုင်းပေါ့နော်အဲ့ဒီလောက်ပါပဲကျန်တာရောင်းဝယ်တွေကတော့ပုံမှန်ဖြစ်မြဲလောက်ပါပဲတိတ်ထူးထူးကြကြများများဆဆမဖြစ်ကြပါဘူးတရုတ်လိုင်းအနေနဲ့ကဒီအပိုင်းနှမ်းအနက်ကတွတ်တွတ်လက်လက်ဖြစ်တယ်ဈေးတော့နည်းနည်းကျတယ်ဈေးကျရတဲ့အကြောင်းရင်းကကျွန်တော်တို့အညာလို့ခေါ်တာပေါ့မန္တလေးအနေနဲ့ခေါ်တာအညာဆိုရွှေလီဘက်ကရွှေလီအေရီမြစ်အထက်တဝိုက်ကဆင်းလာတဲ့အနက်တွေရှိတယ်ရွှေဘူတို့ဝက်လက်တို့ကအခုထွက်နေတဲ့နှမ်းနဲ့အစ်စ်တွေရှိတယ်အဲ့ဒီအစ်စ်တွေကဈေးချပြီးရောင်းကြတယ်အဲသူတို့ကတော့ပို့ဦးပေါ်ပြားမှာ2သိန်းကျော်2သိန်း2000ပတ်ဝန်းကျင်နဲ့ရောင်းရတဲ့အတွက်အဲမထိန်ဘူးပေါ့နော်ဈေးကွက်ကိုတောက်လျှောက်ရောင်းကြပါတယ်အခုရောင်းရင်းရောင်းရင်းနဲ့ဒီနေ့အခုလက်ရှိအချိန်မှာဆိုရင်ပြီးခဲ့တဲ့2သိန်း2000တန်ဟာအခု2သိန်း5000အဲ့တပတ်လည်းပဲရှိတော့တဲ့အတွက်အကြခက်ကြမ်းကြမ်းကျလာပါတယ်အဲ့ဒါအကြောင်းနှမ်းဈေးတော့ကျတယ်ရောင်းဝယ်တော့ဖြစ်တယ်နောက်ပဲဒီစိန်ဒီအချိန်မှာနောက်တသိအသစ်ထွက်တယ်တရုတ်ဝယ်နေပါတယ်အဲ့တရုတ်လိုင်းဝယ်တဲ့ပစ္စည်းဟာကျပါတယ်တမူးအိန္ဒိယနဲ့ဈေးကွက်ကိုတင်ပြပေးနေရတယ်ပဲမျိုးဆိုင်ရာပါတယ်လဲအိန္ဒိယဘက်ကကျွန်တော်တို့ဘက်ကသွားတဲ့ပဲအရေးအတွက်ကတော့သွားခဲ့ရင်လည်းအနည်းငယ်လောက်ပဲသွားမှာပါအိန္ဒိယဘက်ကပြန်ဝင်လာတာကကနေဒါပတ်ဝင်လာတဲ့ကနေဒါပဲတွေကိုအိန္ဒိယကနေပြန်ပြီးပတ်ပြီးဝင်လာတာဗမာပြည်ဘက်ကိုရှိပါတယ်ကျွန်တော်တို့ဘက်ကကနေဒါပဲတွေဝင်ပါတယ်အိန္ဒိယဘက်ကသွင်းတဲ့ပဲပါဟုတ်ကဲ့ကျွန်တော်တို့ဘက်ကသွားတာနည်းပါတယ်ဟုတ်ရောင်းဝယ်တက်လာမယ့်အချိန်ရမယ်ချိန်ရင်းပဲဖြစ်မယ်ဆိုရင်ချက်ပြောင်းအရောင်းဝယ်တက်လာမယ့်အချိန်ကတော့ကျွန်တော်တို့မျှော်လင့်နေတာပဲတွေအစ်စ်ပြန်ပေါ်မဲ့အချိန်အခုကတော့ကုံဆုံးပြီပေါ့နော်ပဲတွေကတဖြည်းဖြည်းနဲ့ပဲဟောင်းတွေကုံပြီပဲသစ်ပေါ်တော့မဲ့အချိန်မှာအယောင်းဝယ်ပြန်တွက်လာမယ်။နောင်တက်လာမဲ့အစိုးရကျွန်တော်တို့အနေနဲ့အစိုးရအစ်စ်တက်လာရင်အယောင်းဝယ်တွေပိုကောင်းလာမယ်လို့မျှော်လင့်နေကြတဲ့အတွက်အဲ့ဒီအချိန်မှာအယောင်းဝယ်တွေကောင်းမယ်လို့ကျွန်တော်တို့မျှော်လင့်ထားပါတယ်။ဆက်လက်ပြီးတက်ဆက်ပေးမှာကရွေးကောက်ပွဲအတွက်ဈေးကွက်လှုပ်ခတ်မှုရှိလာတဲ့မန္တလေးမြို့အဝင်လေအေကအကွက်တွေဖြစ်ပါတယ်။ရောက်ဝယ်ပြီးနောက်ပိုင်းအင်ချမ်းမီရောင်းဝယ်တော့ပြောသလောက်ကောင်းလာတဲ့နေတော့ရှိသေးဘူးတော်တော်များများလုံနေတာအားလုံးကတော့လဲမီတွေဝယ်ရာမီတွေဝယ်အတေကောက်ကို3,900လောက်နဲ့ဝယ်ရိုးနဲ့အနီးတစ်ဝိုက်တွေဝယ်ဝယ်ပြီးတော့သူတို့ဘာလုပ်ကြလဲဆိုတော့အဲ့ကောင်သူတို့ကလည်း46 30တွေပိုင်းတယ်30 80တွေပိုင်းတယ်46 30ပိုင်းတယ်ဆို14ဝက်15ဝက်16ဝက်လောက်ထွက်တယ်30 80လဲအဲ့တန်းနဲ့ပူထွက်တာပေါ့လေအဲ့ဒါတကွက်100နဲ့ရောင်းတဲ့ဟိဆိုရင်ခွန်ရရင်1,500လောက်ဖြစ်တယ်။နှစ်ဆလောက်ပြန်ပြန်တယ်။အဲ့လိုလုပ်ငန်းတွေတော့ဖြစ်တယ်။မြို့ရင်းကအိမ်မီတွေဟာလာချီပြီးအယောင်းဝယ်အေးခဲ့တာပါ။ကြောက်စိန်တစ်လုပ်ငန်းဘက်ကကုန်တွေတွေဟာအယောင်းဝယ်ပါခဲ့တာကြောင့်အိမ်ချမ်းမီဘက်မှာရင်းနှီးမှုနေခဲ့တာဖြစ်ပါတယ်။မန္တလေးမိန်းလမ်းမှာပဲအစာဦးပါမိကွက်တွေဟာကြက်သိန်းပေါင်းတောက်ချီရှိသလိုမန္တလေးမြို့မြို့သစ်နဲ့မြို့ပြင်အဝေးပြေးကုန်စည်ပို့ဆောင်ရေးအနီးလမ်းမာတန်းမြေကွက်တွေကကြက်သိန်းပေါင်း3,200အထက်မှာရှိနေပါတယ်
နိုဝင်ဘာနောက်ဆုံးပတ်မန္တလေးရွှေစည်းကွက်မှာတော့28ရက်နေ့မှာအခောက်ရွှေတစ်ကျပ်သားက8,300 ကျပ်အထိဈေးကျပါတယ်။အရောင်းဝယ်တွေကလည်းအိတ်နေပါတယ်။ဒေါ်လာဈေးက1,300ဈေးနဲ့တက်နေပြီးကမ္ဘာရွှေစည်းတအောင်စားကကန်ဒေါ်လာ1,083ဖြစ်ပါတယ်။နိုဝင်ဘာ22ရက်နေ့ကကမ္ဘာရွှေစည်းအမေရိကန်ဒေါ်လာ1,088ရှိလို့မြမရွှေစည်းကကျပ်9,200ဖြစ်ပါတယ်။မန္တလေးကဈေးကွက်တချို့ရဲ့အခြေအနေတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးရှမ်းပြည်နယ်ဒေသကဈေးကွက်တချို့ကိုလည်းကြည့်ရအောင်ပါ။ရွေးကောက်ပွဲကာလအတွင်းမှာပဲကုန်စည်ဈေးတွေစံချိန်တွေမြင့်တက်သွားတာ2015ရွေးကောက်ပွဲကြောင့်မဟုတ်ပဲဒီနှစ်မှာတီးနှံအထွတ်နှုန်းနှဲတာကြောင့်ကုန်ရှားပါတာကြောင့်စံချိန်တွေဈေးနှုန်းနဲ့မြင့်တက်ခဲ့တာဖြစ်တယ်လို့ကုန်စင်းကုန်တဲ့တွေကပြောပါတယ်ရှင်။ဟိုရှမ်းပြည်မှာသဘာဝတရားတခုကချက်သူအနီတက်ရင်ဖြူလည်းလိုက်တယ်။အခုအတက်ကနှစ်ခုဆုံသွားတယ်။နောက်ထပ်ဖို့လည်းရာသီရလည်း၄လလောက်ကျန်သေးတယ်။အခုလောလောဆယ်တော့4,000ကျော်ပါတယ်။အများဆုံးဈေးကအရင်တော့ဆိုရင် 2,000 ပါဝန်းကျင်ပဲရှိတယ်။ဒါအခုတသက်မှာဒီတစ်ခါအမြင့်ဆုံးပဲ။အာလူကအခုဆိုလို့ရှိရင်တသက်လုံးကမဖြစ်ဘူးတဲ့ဈေးပဲ။အခု1,000ကျော်သွားပြီ။ဒါကတော့ရေကောက်ပွဲနဲ့တော့မဆိုင်တာအမှန်ပဲ။သူဟာသူ့ရဲ့ဒေသမှာဖြစ်နေတဲ့ဟာတော့မဟုတ်ဘူးပေါ့။ဒါမှမဟုတ်အခုဒီနေ့ကထူးထူးခြားခြားကိုပဲလေ။သဘာဝပတ်ဝန်းကျင်နဲ့ထိခိုက်တာနဲ့ဆိုတော့ဘယ်ရင်နှစ်ကလေးတည်းကနှစ်ဆလောက်တက်သွားတာပေါ့။အချမ်းမြင်တယ်မှာဒီနေ့အနေထားတော်တော်လေးနဲတယ်ကွာ။နဲတယ်ဆိုတာကဒီလိုလေ။မနစ်ကနဲ့စာရင်ဒီနှစ်လက်ဖက်ထွက်နှုံးကလေးပုံပုံတစ်ပုံလောက်ညော့မယ်လေးပုံပုံသုံးပုံလောက်ပဲရတယ်တချို့ဆိုရင်တဝက်လောက်ပဲရတယ်ဒါဘာဖြစ်လဲဆိုတဲ့အခါကျတော့လူရာဒီမှာတို့ရာဒီဥတုမှာမှတ်ကြပါဦးပြောမယ်ဆိုရင်ဟိုပါပေါ့နော်ဒီပြတော်တွေတို့ရှင်မှာမရှိတော့ဘူးမရှိတဲ့အခါကျတော့ရာဒီဥတုမှာမှတ်ကဟိုဖြစ်တဲ့အခါကျတော့လူရာဒီမှာအခုချိန်တအားပြင်းတချို့ချန်နေဆိုရင်ပေးတာပါ냐ဖြစ်ကုန်တာအဲ့လိုဆိုတဲ့အခါကျတော့ဖက်အထွက်နှုံးကမိုးရွာတဲ့အခါကျမှအပင်ကအားယူရတဲ့အခါကျတော့မိုးတင်းလောက်ကလေးပဲနည်းနည်းပါးပါးထွက်ပြီးတော့မိုးလုံကာလနဲ့မိုးကာလမှာအထွက်နှုံးတအားကျသွားရှမ်းပြည်နယ်တောင်ပိုင်းရဲ့လူမှုစီးပွားဘဝမှာအဓိကအထက်တာတစ်ခုဖြစ်တဲ့ဈေးကွက်တစ်ခုကိုလည်းပြောပြပါအောင်မယ်အခုကတော့ဒဇောင်းတိုင်းကာလဖြစ်နေတဲ့အတွက်တောင်ကြီးမီးပုံပြန်ပွဲတော်နဲ့အတူအထင်ကြီးနေရာတွေမှာဒေသထွက်အစားအစာနဲ့ရိုးရာလက်မှုပညာပစ္စည်းတွေပါရောင်းချတဲ့ဈေးကွက်မှာဆိုရင်လက်တလောအချိန်မှာတော့ဈေးကွက်တွေမြင့်မားနေပါတယ်အခုဆိုရင်ရိုးရာအထက်ကနေမှာပေါ့နော်ရောင်းဝယ်လက်တလောဖြစ်နေတဲ့အခြေအနေတွေကိုဆိုင်ရှင်တဦးနဲ့တွေ့ဆုံနေနဲ့တိဆက်ပေးသွားမှာဖြစ်ပါတယ်ရှင်အန်ဒီမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ရှင်အခုလက်တလောဒီရိုးရာအထက်တွေမှာပေါ့နော်ရောင်းရတဲ့အခြေအနေလေးကိုပြပြပေးပါအောင်ရှင်ဩအရင်နေ့တည်းဆိုမိုးရွာလို့နည်းနည်းပါတယ်ဆီအခုကရောင်းကောင်းပါတယ်ရှင်ဟုတ်ကဲ့အရင်နှစ်တာဆိုတာမနေ့ကတောင်ကြီးတစောင်းတိုင်းမှာမိုးရွာခဲ့တယ်အဲ့တော့ငါဟိုအယောင်းဝယ်တွေကဒီနှစ်ထက်ဆိုင်ပို့ပြီးတော့နေခဲ့တာပေါ့နော်ဩဟုတ်ကဲ့ဟုတ်ကဲ့ရှင်အဲ့တော့ဒီနှစ်မှာပို့ပြီးတော့ရောင်းအားတွေများခဲ့တယ်ဆိုတော့ခါကြတော့ဟိုတရက်တရက်ကိုပေါ့နော်အနည်းဆုံးဘယ်လောက်လောက်ထိရောင်းရလဲရှင်အလဲအနည်းဆုံးဆိုတော့၄-၅တောင်းဆိုရပါတယ်ရှင်ဟုတ်ကဲ့ရှင်ပို့ပြီးရောင်းရတယ်ဆိုရင်တော့ဟိုသမီးတို့ဟိုနည်းနည်းမေးချင်တာတင်းချီတော့ရတယ်လို့တင်းချီလို့ရပါတယ်ဟုတ်ကဲ့ရှင်ဟုတ်ဟောနောက်ကျဒီမှာကရိုးရအထည်တွေကိုလောက်ဝယ်တာလေကျွန်တော်တို့ပြည်တွင်းဧည့်သည်တွေပဲလာနိုင်ငံခြားဧည့်သည်တွေရောလောက်ဝယ်တာရောရှိလားရှင်ပြည်တွင်းဧည့်သည်လည်းလာတယ်နိုင်ငံခြားဧည့်သည်လည်းလာဝယ်ပါတယ်ရှင်ဟုတ်ကဲ့အဲဒီလိုရောင်းဝယ်အခြေအနေကဒီလိုမျိုးပွဲတော်ရက်ပါပဲလားအခြားဘယ်အခြေအနေမှာပို့ပြီးရောင်းရလဲရှင်အမေရာညောင်းရပါတယ်ရှင်ရွေးကောက်ပွဲမတိုင်ခင်တော့ကနိုင်ငံသားခန့်သည်ခီးသွားဧည့်သည်တွေကရှမ်းပြည်နယ်ကိုအလာရောက်နေခဲ့ပါတယ်ရွေးကောက်ပွဲပြီးတဲ့အချိန်မှာတော့ရှမ်းပြည်နယ်ကိုနိုင်ငံသားခီးသွားဧည့်သည်တွေကစားတဲ့တဘောပို့ပြီးတော့တူလာပါတယ်အကြောင်းအရာကတော့ထိုင်းနိုင်ငံမှာစက်တင်ဘာလမတိုင်ခင်တော့ကဖြစ်ခဲ့တဲ့ဘုံပေါက်ကွဲမှုအကျိုးအကြောင်းမို့လို့မြန်မာနိုင်ငံကိုခီးသွားဧည့်သည်တွေလာရောက်မှုနေခဲ့တာဖြစ်ပါတယ်အခုကတော့ဒဇောင်းနိုင်ငံလာလည်းဖြစ်တယ်ရှမ်းပြည်နယ်လည်းအခုအင်းလေးဒေသမှာဆိုရင်ပေါ့နော်တောင်ကြီးမီးပုံပြန်ပွဲတော့လာပြီးတော့ခါကြတော့ဒီအင်းလေးဟန်ကိုလည်းလာရဖြစ်လို့ခီးသွားဧည့်သည်တွေကပို့ပြီးတော့ဗျာတိုးလာလဲလို့ဒီဒေသခံတွေရဲ့အဆိုအရသိရပါတယ်ထိုင်းမှာဘုံကွဲကလေးရပဲဒီမှာတော်တော်စီးပွားရေးဟိုနိုင်ငံကြားတိုင်းမှာလာတော့အခုဒါရွေးကောက်ပွဲပြီးတော့တော်တော်ပြောင်းဝင်လာကြတယ်ပြောင်းဝင်လာကြပြီးတော့
အောက်ခြေတူရစ်တွေပေါ့နော်ခုနလိုမျိုးတကယ်အားကြီးကြီးဝင်လာတော့တော်တော်ကောင်းနေပြဒီဒေတာအင်းသူအင်းသားတွေရဲ့ tracking နေလိုက်ရတော့ဗျာစပိန်ကားလည်းသူတို့ရောင်းဆိုင်လေးတွေပေါ့ဝယ်စားကြတယ်ဒီရှေ့ဆိုရင်ပူလာကြမယ်လို့ထင်တယ်ရှမ်းပြည်နယ်မှာရွက်ကွယ်မတိုင်ခင်လေးလောင်ဝင်းကျင်ကနေလက်ရှိအချိန်ထိအချမ်းမြေဈေးကွက်အေးခဲ့ပါတယ်ဒီနဲ့အထွက်များတဲ့အောင်မန်းမှာနေဒေသဆောင်ကဝယ်လက်ရှိလို့မြေတကွက်ကျက်သိန်းရာခန့်အထိဈေးရှိပြီးကလောမြို့မှာသိန်းထောင်ချီဈေးပေါက်တယ်လို့သိရတာပါရှမ်းပြည်နယ်ဒေသကအဓိကကြတဲ့ဈေးကွက်အခြေအနေတချို့ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်မန္တလေးတိုင်းနဲ့ရှမ်းပြည်နယ်ကအင်ချမ်းမြေဈေးကွက်ပြီးတော့ရန်ကုန်ကအင်ချမ်းမြေဈေးကွက်ကိုကြည့်ရအောင်ပါရွေးကောက်ပွဲမတိုင်ခင်ကာလနဲ့ရွေးကောက်ပွဲပြီးကာလတွေမှာအင်ချမ်းမြေဈေးကွက်တွေကတိတိတသာအေးနေပါတယ်လက်ရှိမှာတော့ရန်ကုန်မှာအငှားဈေးကွက်ဥဆောင်နေပြီးစီမံကိန်းရှိတဲ့မြေနေရာတွေကကျပ်သိန်း1000ကျော်အဝယ်ဖြစ်နေတယ်လို့မြန်မာနိုင်ငံအင်ချမ်းမြေဝန်ဆောင်မှုအသင်းကပြောပါတယ်နိုဝင်ဘာလကုန်ရက်ပိုင်းအတွင်းမှာအမေရိကန်ဒေါ်လာတန်ဖိုးကပြည်ရင်းမှာဒေါ်လာကိုမြန်မာငွေ1300ကျပ်ကျော်အထိဈေးမာလာနေပါတယ်။ရွေးကောက်ပွဲအလွန်ကာလဖြစ်တဲ့နိုဝင်ဘာ9ရက်နေ့မှာပြည်တွင်းငွေလဲလှယ်နှုန်းထားတွေကတောက်လျှောက်မားလာတာပါခုတင်ဆက်ပေးခဲ့တာကမြန်မာပြည်ဒေသတချို့ရဲ့ဈေးကွက်စီးပွားရေးတချို့ကိုကောက်နှုတ်ဖော်ပြပေးလိုက်တာဖြစ်ပါတယ်။ကျမကတာယာပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။